အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီတစ်ပတ် England Premier League ကတော့ Nation League ကြောင့်စိတ်ပြတ်နေတဲ့ဘောလုံးပြေးသက်တွေအတွက်တကယ်ကိုပွဲကောင်းနေတွေ့မှာပါ Merseyside Derby လို့ခေါ်တဲ့ Liverpool နဲ့ Everton ရဲ့ပွဲစဉ်ပါဒီပွဲကခါတိုင်းနှစ်တဲ့ပိုစိတ်ဝင်စားစရာက Everton က Premier League မှာထိပ်ဆုံးနေရာကိုရောက်ပြီးတော့Carlo Ancelotti ရဲ့အသင်းကအမြင့်ကိုပြန်တန်းပြီးတော့ယုံကြည်မှုရှိနေတဲ့အချိန်ရာဂန်ကလော့အသင်းကလည်းတစ်ဖက်မှာရှက်ပွဲလီလီကိုပြတ်ရှုံးထားတဲ့အရှုံးတွေကိုဘလို့ကာဗာလုပ်မလဲဆိုတဲ့အကြောင်းပါဒီပွဲကစနေနေ့ရဲ့အစောဆုံး UK မှာဆိုရင်တော့12နာရီခွဲကန်တဲ့ပွဲဖြစ်ပြီးမြန်မာစံတော်ချိန်ညနေ6နာရီမှာကမှာပါကလော့နဲ့ Ancelotti ဟာနီးပြဘွားမှာ Champions League ဖလားကိုကိုစီရထားတဲ့ Carlo Ancelotti ဆိုရင် Real Madrid မှာရော AC Milan မှာ2ကြိမ်ရပြီး Real Madrid မှာ1ကြိမ်3ကြိမ်သူရထားသူပါသူ့အနေနဲ့တကယ်ကို legendary နီးပြတစ်ယောက်ဖြစ်သလိုတကယ်ကိုအဆင့်တန်းရှိတဲ့ကစားကွက်မျိုးကိုဖန်တီးထားတယ်။ထို့သဖြင့် Everton ဟာတိုက်စစ်ပိုင်းမှာဆိုရင်ပြ Dominic Calvert-Lewin ဟာအင်္ဂလန်လက်ရွေးစင်ပွဲမှာလည်းခြေစွမ်းပြတယ်။ Richarlison ကလည်းဟိုတနေ့ကသူ့ရဲ့ World Cup Qualify မှာလည်းဂိုးသွင်းထားတယ်။ James Rodriguez ကလည်းခြေစွမ်းပြနေတယ်။ကွင်းလယ်မှာလည်းတကယ်ကိုဒေါင်တောင်မြေကစားကွက်နဲ့တော်တော်ကိုကောင်းနေတဲ့အချိန်တစ်ဖက်ကလီဗာပူးကတော့ဒီမေကွန်းထုတ်စရာတွေအများကြီးရှိတယ်စိတ်ဓာတ်ပိုင်းဆိုင်ရာခွန်အားအပြည့်ဖြစ်နေတဲ့ Carlo Ancelotti ရဲ့အသင်းကိုယာဂန်ကလော့ရဲ့အသင်းကခါတိုင်းလိုပဲသူအသာစီးရနိုင်အောင်မလားဆိုတော့ကျွန်တော်တို့ကြည့်ထားတာက Everton ဟာလီဗာပူးကို2010ခုနှစ်မှာသူတို့နောက်ဆုံးနိုင်ခဲ့ပြီးနောက်ပိုင်းမှာသူတို့ကစားတဲ့22ပွဲမှာလုံးဝမနိုင်တော့တာလက်ရှိချိန်ထိပါအခုဆိုရင်စု10နှစ်ပြည့်တော့မယ်အဲ့ဒီချိန်တွင်းမှာစုစုပေါင်းသူတို့22ပွဲကန်ခဲ့တာလီဗာပူးက17ပွဲနိုင်ပြီး17ပွဲตีကြထားတယ်ရှုံးပွဲလုံးဝမရှိကစားထားတာလက်ရှိဒီနေ့ရာသီ performance အခြေရဆိုရင် Everton က4ပွဲဆက်နိုင်ထားပြီးရာသီအဖွင့်ပွဲတွေအားလုံးကိုနိုင်ထားတယ်လီဗာပူးကတော့ EFL Cup မှာ Arsenal ကိုပယ်နယ်တီဆုံးဖြတ်နဲ့ရှုံးပြီးတော့ Aston Villa ကိုရှုံးထားပြီးတော့ရာသီအစပွဲစဉ်တွေမှာသူ့အနေနဲ့ Premier League မှာ3ပွဲနိုင်1ပွဲရှုံးထားတယ်လီဗာပူးက Villa ကိုဂိုးပြတ်ရှုံးခဲ့တဲ့အတွက်ကြောင့်သွင်းဂိုး17ဂိုးပေးဂိုး17ဂိုးကြောင့် plus မရှိဘူး0 Everton ကတော့သွင်းဂိုး12ဂိုးပေးဂိုး5ဂိုးနဲ့ plus 7ရှိတယ်ဒါသူတို့နှစ်သင်းရဲ့လက်ရှိ form ပေါ့ဒဏ်ရာရဆင်းယူကြည့်တဲ့အခါမှာ Everton အသင်းမှာဟိုတနေ့ကဒဏ်ရာရနေတဲ့ Decore တို့ Allan တို့ပါဖို့မပါဖို့ဆိုတာထက် Nation League ပွဲတွေနိုင်ငံတကာပွဲတွေမတိုင်ခင်တဲ့ဒဏ်ရာတဲ့အခါမှာဒီကစားမတွေကပြန်ပြီးတော့ fit ဖြစ်ဖို့ရှိနေတယ်ဆိုတော့ Everton အသင်းမှာဒဏ်ရာကစားမအရန်ကြီးမရှိဘူးတိုက်စစ်ပိုင်းမှာ Dominic Calvert-Lewin Richarlison နဲ့ James Rodriguez ကွင်းလယ်မှာတော့ Allan ရဲ့ဒီဘက်က Decore နဲ့ဒီဘက်ကဒီနောက်ဆုံးတစ်ယောက်ကတော့ဒီ Andre Gomes ပြီးတော့ဟိုဘက်ချက်မှာတော့ဒီညေရဲ့ Yadi Mina ရဲ့ Michael Keane နဲ့ဟိုဘက် right back မှာတော့ Seamus Coleman တို့ကစားဖို့ရှိတယ်လီဗာပူးမှာတော့အဓိကကိုသမား Alisson ဘက်ကဒဏ်ရာရနေတော့ Adrian နဲ့ပွဲထွက်ရဆိုတော့လီဗာပူးပြည်သက်တွေအတွက် Adrian ဆိုကြောက်နေကြတယ်။ဘာကြောင့်လဲဆိုတော့သူပါဝင်ဖမ်းတဲ့ပွဲတွေမှာလီဗာပူးကတစ်ခုခုမဟုတ်တစ်ခုဖြစ်နေတာပါ။အထူးသဖြင့်ဒီ Villa ကို9ဂိုး2ဂိုးနဲ့ရှုံးတဲ့ပွဲမှာသူ့ရဲ့အားနည်းချက်တွေဆိုပေမဲ့လည်းပထမလုံးကသူအားနည်းချက်ဆိုပေမဲ့နောက် deflect ဖြစ်သွားတဲ့အလုံးကတော့သူလုံးဝမတက်နိုင်ပေမဲ့သူကကံမဆက်တဲ့ပုံစံဖြစ်နေတာဆိုတော့ကိုသမားက Adrian နောက်တန်းဘယ်ဆိုလို့ဖြစ် Andy Robertson ဆန်နဘက်က Virgil van Dijk နဲ့အခု Joe Gomez ဟိုဘက်မှာတော့ Trent Alexander-Arnold ပေါ့ကွင်းလယ်မှာတော့ Fabinho Henderson ရဲ့ဒီဘက်က Wijnaldum ရဲ့ဒီနေရာမှာ Henderson Wijnaldum ရဲ့နေရာမှာဘယ်သူပါလာနိုင်လဲ Thiago Alcantara ကိုသူတန်းသုံးပါလားကိုဗစ်ကပြန်လာတဲ့အခါသူလည်းပြန်သားမှာလားဘာကြောင့်လဲဆိုတော့သူက National Team ပွဲမကစားရတော့ကျန်တဲ့ကစားမတွေက National Team ကစားထားတော့ပွဲပတ်မှုဒဏ်ရာသူ့ကိုလည်းသုံးနိုင်တယ်ဒါအပြင်တိုက်စစ်မှုဖြစ်တော့ Firmino ရဲ့ Sadio Mane နဲ့ Salah ပေါ့ Mane ကလည်းအခုလေ့ကျင့်ခန်းပြန်ဆင်းနေတဲ့အတွက်ကြောင့်မာနီနေနဲ့လည်း fit ဖြစ်ဖို့မျှော်လင့်ထားတဲ့ခါမှာလီဗာပူးရဲ့တိုက်စစ်ကစားပုံဟာတီယာဂိုအက်ခန်တာရာကလွှဲရင်အပြောင်းလဲမရှိနိုင်ဘူးဆိုတော့ဒီနေရာမှာဘာဒီအားသာချက်ရှိမလဲ Everton ကလက်ရှိမှာ Ancelotti ရဲ့အသင်းကကျွန်တော်တို့အတွင်းကြတေချာကြည့်မယ်ဆိုရင် James Rodriguez ကိုသူတို့ထိန်းရဖို့ရှိလို့ကွင်းလယ်က Decore ရဲ့ Allan ရဲ့ Andre Gomes ရဲ့ကွင်းလယ်ကိုလီဗာပူးကွင်းလယ်ထိန်းချုပ်နိုင်ဖို့လိုတယ်လီဗာပူးအားတန်တဲ့တောင်ပန်တွေမှာ Andy Robertson နဲ့ Trent Alexander-Arnold မှာ Andy Robertson ဘက်မှာ Seamus Coleman ရှိပြီးတော့ Trent ဘက်မှာဒီညေရှိတယ်ဆိုတော့ Trent ကလည်းအရန်တက်တယ်ဒီညေကလည်းအတက်တဲ့ခါမှာသူတို့နှစ်ယောက်ရဲ့အားပြိုင်မှုတစ်ဖက်က Seamus Coleman နဲ့ဒီ Andy Robertson မှာ Coleman ကလည်းအမြန်တယ် Andy Robertson ဆိုတော့တောင်ပန်တစ်ဖက်ကလည်းနှစ်သင်းလုံးက up and down တော်တော်လေးကောင်းတယ်ဆိုတော့ကွင်းလယ်မှာအားပြိုင်လို့ရှိရင် Fabinho ရဲ့ Wijnaldum ရဲ့ Henderson ရဲ့ဒါမှမဟုတ်ရှင် Thiago Alcantara ရဲ့ကွင်းလယ်ကိုတစ်ဖက်ကလည်း Decore ရဲ့ Allan ရဲ့ Andre Gomes ရဲ့ကွင်းလယ်နဲ့ဘယ်လိုရှင်ကြမလဲဒီနေရာမှာလီဗာပူးကွင်းလယ်ကတော့အမှန်တိုင်းပြန်ပိုးသားပါတယ်လီဗာပူးရဲ့လှုပ်အားလီဗာပူးကွင်းလယ်သားပေမဲ့လီဗာပူးအသင်းထက် Everton ရဲ့တိုက်စစ်ကပို့ပြီးတော့ရှပို့ဖြစ်နေလားပေါ့လီဗာပူးအသင်းမှာ Sadio Mane က3ဂိုး Mohamed Salah က5ဂိုးသွင်းထားပြီးတော့ Firmino က struggle ဖြစ်နေတဲ့အချိန် Everton က Dominic Calvert-Lewin က6ဂိုးသွင်းထားပြီးတော့ Richarlison က1ဂိုး James Rodriguez က3ဂိုးဆိုတော့တိုက်စစ်က3ယောက်စလုံးကတော့အထူးဒါပေမဲ့ဒီ James Rodriguez ရဲ့ movement လေးတွေသူ့ရဲ့ဘောလုံးခင်းပေးမှုသူ့ရဲ့လမ်းကြောင်းဖန်တီးပေးမှုလေးတွေက Everton အသင်းအတွက်အပြောင်းလဲတွေဖြစ်လာနိုင်တယ်ဒါဟာကျွန်တော်တို့ Liverpool အရင်တွေ့ထားတဲ့ Everton မဟုတ်တော့တာ
completely different ဖြစ်နေတဲ့ Everton ပါဆိုတော့လက်ရှိအနေထားအရကြည့်ရင် Jurgen Klopp နဲ့ Carlo Ancelotti ကလည်းတကယ် superstar နီးပြတွေဖြစ်တဲ့ကြောင့်ဘသူသားတယ်ဘသူကောင်းလဲ Jurgen Klopp တို့လက်ရှိအနေထားအရဒီ in terms of recently အောင်မြင်မှုရအကောင်းဆုံးနီးပြဖြစ်သတ်မှတ်ခံထားရပေမဲ့ Ancelotti ကလည်း Premier League မှာ Chelsea နဲ့လည်းအမှတ်ပေး champion ယူထားတယ်သူကလည်းတကယ်ထိပ်တန်းစီးနေရ Everton မှာကအရန်မှာလည်းကစားမအချို့ကလည်းတောင်းတင်းတဲ့ကစားမတွေရှိတယ်တစ်ဖက်မှာလည်း Liverpool မှာလည်းတောင်းတင်းတဲ့အသင်းရှိတယ်ဒီကြားထဲမှာ Diego Jota တို့ Yannick Shaqiri လည်းရှိတယ် Naby Keita လည်းကစားနိုင်တဲ့ Divo Origi James Milner ကစားမတွေအများကြီးဒီကြားထဲမှာ Minamino Everton မှာတော့ Alex Iwobi တို့ Bernardo Gary Sigurdsson ဘာညာကစားမတွေ Tom Davies ကစားမတွေတော်တော်လေးရှိတယ်ဆိုတော့ဒီပွဲကအမှန်တိုင်းပြောရင်တကယ်ကိုစိတ်ဝင်စားစရာပါကျွန်တော်တို့ဒီဘက်နှစ်တင်မှာ Everton နဲ့ Man City တာပြီးဆိုကြည့်စရာကိုမလိုတာဒါပေမဲ့အခုနောက်ပိုင်းကလုံးဝမတူဘူးဒါပေမဲ့ Everton အသင်းအနေနဲ့တခုပဲသတိထားမှာက Jordan Pickford ရဲ့အားနည်းမှုပေါ့ Liverpool မှာက Alisson Becker ဆိုရင်လှည့်ကြည့်စရာမလိုပေမဲ့ Adrian ကလည်း Jordan Pickford နဲ့ညီကိုပဲ Adrian ကတော့ပိုမှားသေးတယ် Pickford ကမမားတဲ့အမှားလေးတွေကိုမှားတဲ့အခါမှာသူ့မှာ pressure ဖြစ်နေတယ်ဒီတစ်ချက်ကသူ့တင်နဲ့ယုံကြည်မှုတိဆောက်တဲ့အခါမှာ Carlo Ancelotti ကသူ့နေရာမှာတကယ်လို့ဆိုးဆိုးဝါးဝါဖြစ်သွားလို့ရှိရင် Roma ရဲ့ကိုသမား Olsen ကိုတော့သုံးဖို့သူအရန်ဖြစ်ခေါ်ထားတာဆိုတော့ Liverpool အနေနဲ့ကိုသမားအားနေတယ်လို့ Everton ကလည်းကိုသမားကအားနေတာထက်မထင်ဆိုထထမှားတဲ့အကွက်တွေရှိတယ်ဒါက Liverpool အတွက်မျှော်လင့်ချက်ရှိတယ်ကျွန်တော်မှတ်မိလား Van Dijk ရှုပ်ရှက်ခက်တဲ့ကြားကအပေါ်ကန်ထုတ်လက်တော့ကို Pickford ကအပေါ်ဆွဲဖိုင်ပြုတ်ကျသွားတာကို Divo Origi တွင်းသွားခဲ့တာမှတ်မိလားဒါကြောင့် Liverpool အနေနဲ့မာစီးတိုက်မှာသူတို့အမြဲ dominate လုပ်ထားတယ်10နှစ်လောက်ရှိပြီးအသာစီးရထားတဲ့အချိန်ဒီတစ်ချိန်မှာ Carlo Ancelotti အသင်းကိုဘယ်လိုရင်ဆိုင်မလဲ Jurgen Klopp ကရောဘယ်လိုပြူဟာသုံးမလဲလက်လောနေထားရပူပူနေနေမိနစ်90ရဆိုရင်နှစ်ပွဲဆက်မဟုတ်ပေမဲ့တပွဲအပြီးအထိဆိုရင်နှစ်ပွဲထိရှုံးထားတယ်ဒီ Jurgen Klopp အနေနဲ့လီဖလားပွဲမှာရော Aston Villa ကိုရှုံးခဲ့တဲ့ပွဲမှာ Liverpool ရဲ့ခံစစ်ပိုင်းအားနည်းမှုတွေအများကြီးတွေ့ခဲ့ရတယ်အထူးသဖြင့် Villa နဲ့ပွဲမှာ Liverpool ရဲ့ခံစစ်ကအရန်ကို highlight defense ကစားတဲ့အခါမှာ Everton အသင်းက Carlo Ancelotti ရဲ့တိုက်စစ်ပိုင်းမှာ Hamas ထက်စာရင်ကျန်တဲ့ကစားမတွေကအရန်မြန်တယ်ဗျအဲ့တခုက Liverpool ကို danger လုပ်နိုင်တယ်ဒါပေမဲ့ဒီနှစ်သင်းကမာစီးဆိုင်မှာလည်းဖြစ်တယ်ပြိုင်ဆိုင်မှုပြင်းထန်ကြတဲ့အသင်းတွေဖြစ်သလို Premier League ကတခိတခါက Champion အသင်းတွေဖြစ်ကြတဲ့အတွက်လက်ရှိ Champion Liverpool ကို Everton အနေနဲ့ကောင်းကောင်းဒုက္ခပေးနိုင်စွမ်းရှိပါတယ်အထူးသဖြင့် Richarlison ရဲ့ယုံအား Calvert-Lewin ရဲ့နေရာလွတ်မှု Calvert-Lewin တခုသဘောကျတယ်သူကအပေါ်ဘောကောင်းတယ်ဗျလူကတော့အကောင်သေးသေးတော့ cross ဆောင်လဲလို့ဆိုသူအမြဲတမ်းခေါင်းဦးတယ်ဆိုတော့ Virgil van Dijk ကလည်းခုနောက်ပိုင်းမှာအမားလေးတွေနည်းနည်းလေးတွေ့လာတဲ့အချိန် Jogo Mac ကလည်းဟိုတနေ့ကပွဲမှာတော်တော်လေးဆိုးဆိုးဝါးဖြစ်လာတာတွေကိုကြည့်ပြီးတော့ Liverpool အနေနဲ့ Highland Defense ကစားရင်ဒီပွဲမှာသူတို့နဲ့အရန်ကို danger ဖြစ်နိုင်တယ်ခါတိုင်းလို Highland Defense ဆက်စားရင်နည်းနည်းလေးခံစစ်ကိုနည်းနည်းလေးပို solid ဖြစ်အောင်လုပ်တင်တယ်လို့ကျွန်တော်တို့မြင်တယ်ဘာပဲဖြစ်ဖြစ်ပါဒီပွဲကစနေနေ့ရဲ့ပထမဆုံးပွဲဖြစ်တယ်လို့မြန်မာစံတော်ချိန်ည6:00 နာရီကျွန်တော်တို့ UK မှာ12:00 နာရီခွဲကံမဲ့ပွဲဖြစ်ပါတယ်ပရိသတ်တွေကရောဘယ်လိုမျိုးမြင်လဲ Everton အသင်းဆိုရင်သူ့အနေနဲ့သူတိတ်သဘောကြတဲ့ Carlo Ancelotti ကအခုလောလောဆယ်မှာသူကြိုက်နေတာ4-3-3ပဲ simple ပဲ Liverpool ကလည်း4-3-3ဆိုတော့တိုက်စစ်အားတန်တဲ့4-3-3 formation မှာဘယ်သူအနိုင်ရမလဲနီးပြူဟာကျွယ်ဝတဲ့ဘောလုံးဂူးလူကြီးတွေဖြစ်ကြတဲ့ Carlo Ancelotti လားတစ်ဖက်က Jurgen Klopp လားပြီးတော့မှ Liverpool အသင်းအနေနဲ့ Everton ကို dominate လုပ်ထားတဲ့22ပွဲကိုဆက်ပြီးတော့ extension လုပ်မှာလား Everton ကဘယ်လိုအဆုံးသတ်မလဲဆိုတာကိုစောင့်ကြည့်ရမှာပါပရိသတ်တွေအနေနဲ့လည်းကိုမတ်မှာဝင်ရောက်မှတ်ချက်ပေးရေးသားနိုင်ပါတယ်လီဗာပူးဘက်ကဘယ်သူတွေကအားနည်းပွဲရှိပြီးတော့အေဗာတန်ကလည်းဘယ်သူတွေအားနည်းပွဲရှိတယ်လီဗာပူးကဘယ်လိုအားသာချက်တွေရှိတယ်အေဗာတန်ကဘယ်လိုအားသာချက်တွေရှိတယ်ဆိုတဲ့အကြောင်းကိုကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့စီစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်တယ်နော်